မင်္ဂလာပါရှင်ဆ्यामာကတော့ဒီကုန်းချက်ကတူရုခပေရာဌာနမှာကတိကအဖြစ်အကြောင်းဝန်ထမ်းဆောင်နေတဲ့ဆ्यामာထောက်ကြားတတ်စင်တွေဖြစ်ပါတယ်ဆ्यामာဒီနေ့ပို့ချမယ့်အကြောင်းအရာကတော့ဒုတိယနှစ်ကျောင်းသူကျောင်းသားတွေအတွက်အန်ဂျူစပမ်မီ2မော်ဂျူနယ်မှာပေါ့ 2 စပမ်မီပွင့်ဆောင်ပင်များအုပ်စုထဲမှာအော်ဂျမ်မျိုးစဉ်ဆိုလန်နေလီစ်အကြောင်းအဲ့ဒီထဲကမှာဖက်မလီဆိုလန်နေစီအကြောင်းကိုဆ्यामာကရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။ဂျိုင်ကော်တီလီဂျန်ဆေးရဆုံအုပ်စုထဲမှာအော်ဂျမ်မျိုးစဉ်ဆိုလန်နေလီစ်ထဲမှာဂျန်နရာမျိုးရင်းပေါင်း 165,000 ကျော်ရှာမှာကရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။ဂျိုင်ကော်တီလီဂျန်ဆေးရဆုံအုပ်စုထဲမှာအော်ဂျမ်မျိုးစဉ်ဆိုလန်နေလီစ်ထဲမှာဂျန်နရာမျိုးရင်းပေါင်း 150,000 ကျော်နဲ့စပီးစီးစ်မျိုးစိတ်ပေါင်း 3,000 ခန့်လောက်ပါဝင်ပါတယ်။ဂျန်နရယ်အင်ဖော်မေးရှင်းအော့ဆိုလန်နေစီမှာပြောပြရမယ်ဆိုလို့ရှိရင်တော့ဆိုလန်နေစီပညာသည်ဖလာဝါရီပလတ်ပွင့်ဆောင်ပင်များဖြစ်ပြီးတော့နောက်ဘက်မှာပွင့်တဲ့ပန်းပွင့်လေးတွေပါဝင်တဲ့အတွက်ကြောင့်မလို့ ရှိခံပင်နေလည်းကြည့်ရတယ်။ဟော့စ်ပင်ပြောကနေပြီးတော့ဗိုင်းစ်နွယ်ပင်တွေကြည့်ကြည့်ရတယ်။လိုင်းနက်စ်တင်မာနွယ်ပင်တွေလည်းရှိတယ်။အပီဖိုင်းစတစ်ကပ်ပင်တွေလည်းရှိတယ်။စထော့စ်ချုံပင်လေးတွေလည်းရှိတယ်။စမော့ဂျီစ်ပင်ငယ်လေးတွေကိုလည်းကြည့်ရပါတယ်။ ဒီဆိုလန်နေစီထဲမှာစိုက်ပျိုးစားသောက်လို့ရတဲ့အဂရီကာချာရယ်ကရော့စ်တွေလည်းပါဝင်တယ်ဆေးသက်ဝင်တဲ့ဗက်ဂျက်စင်တဲ့ပလတ်စ်တွေလည်းပါဝင်တယ်စပိုက်စီဟိကမွေးကြိုင်နေတဲ့အသုံးပြုလို့ရတဲ့ပင်တွေလည်းပါဝင်တယ်ဝစ်ပေါင်းပင်လေးတွေနဲ့အာနမန်ဒယ်စ်လောက်စိုက်ပန်းပင်လေးတွေလည်းပါဝင်ပါတယ်ဒီမျိုးစိတ်တွေအားဆိုလို့ရှိရင်လူသားတွေအသက်ရှင်ဖို့အတွက်အင်မတန်အရေးပါတဲ့ အစားအစာနဲ့ဒရပ်ဆေးဝါးတွေကိုလည်းပဲဒီမျိုးရင်းကနေပြီးတော့ချုပ်ယူရရှိနိုင်ပါတယ်။အားရရပါလဲဆိုလို့ရှိရင်စတီမူလန့်စ်အာတိုဆေးတွေပွိုင်းစင်အစိတ်အကြောင်းဖြစ်စေတဲ့အရာတွေနာကော့တစ်စိတ်ကိုပြောင်းလဲကြောက်ချစေတဲ့အရာတွေပိန်ရီလီဗာစ်ငါချိန်မှုကိုတတ်တာစေတဲ့အရာတွေငါချိန်ရရှိနိုင်ပါတယ်။ဒါကြောင့်အဲ့ဒီအရာတွေရနိုင်တာလဲဆိုရင်ဒီဖက်မလီထဲမှာအက်ကောလိုက်စတက်ပေါင်းကြ
ိုတွေ့ရပါတယ်ဒီ slide လေးကတော့ကာရိုသမီးတို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အပင်တွေကိုမျက်လုံးကျင်မှာမြင်ရပြီးရှင်းပြတော့အောင်လို့ဆရာမကတင်ပြကြတာဖြစ်ပါတယ်ဒီမှာဆိုရင် eggplant candy ပင်လေး tomato ချိုးခရမ်းချင်ပင် chili ညုတ်သီးပင်ပိုတေတိုအာလူးပင်ဂျင်ဆုံဝီတ် or တတူရာပတိုင်းပင်ဘလက်ဂျိုနာဘလက်ဂျိုနာပင်ကစ်ကူးစ်ဘယ်ရီပေါက်တီးပင်ပီချူနီယာအလားဆိုင်ပန်းပင်တွေလိုပဲဖြစ်ပါတယ်ဒီ slide လေးမှာတော့ဆရာမကသားတို့သမီးတို့ကိုသိပ္ပံနာမည် scientific name ရဲ့ common name ရဲ့ဒီပင်လေးရဲ့အသုံးပြုလို့ရတဲ့အစိတ်ပိုင်းရဲ့သုံးစွဲတဲ့နေရာတွေကိုအကုန်ရှင်းကျွဲပြီးတော့ကျင်ပြကြတာဖြစ်ပါတယ်အဆုံးအပင်လေးကတော့ Atropa Belladonna လင်းဖြစ်ပါတယ်။ Belladonna ပင်လေးပါ။သူ့ရဲ့အမြစ်ကိုဆရာမတို့ကစက်တီတင်စိတ်ငြိမ်စေအနေနဲ့တော့လက်ကောက် Anti-spermatosis လို့ခေါ်တဲ့ Internal Organs တွေရဲ့နာကျင်မှုမဆယ်ရီကျော်တက်တာအောင်ပြုလုပ်ပေးတဲ့အခါမှာလည်းအသုံးပြုပါတယ်။Capsicum fructosa lin rush papawa သူ့ရဲ့အသီးကိုဆံမားတို့က spice and condiment လို့ခေါ်တဲ့အင်ကအမွေးချိုင်ရင်းနဲ့အသုံးပြုပါတယ် Sustrum nocturnum night jasmine လို့ခေါ်တဲ့ညမွေးပန်းပန်းပင်လေးဖြစ်ပါတယ်သူ့ရဲ့အပန်းပွင့်လေးက immediate မှာမွေးပြတ်တဲ့အတွက်ကြောင့်မို့လို့ ornamental လားဆိုင်ပန်းပင်အနေနဲ့အသုံးပြုပါတယ် Datura stramonium lin ပတိုင်းပင်လေးပါ thorn apple or ginseng wheat လို့ခေါ်ပါတယ်သူ့ရဲ့အရွက်နဲ့အဆေးကိုတော့ criminal poisoning အဆေးကြောင့်ဖြစ်စေအောင်အသုံးပြုတယ် asthmaရင်ကျက်ပြောက်စင်းအနေနဲ့လည်းအသုံးပြုပါတယ်။ Poisonous Parviana Lin Cape Gooseberry ပေါက်သီးပင်လေးပါ။သူ့ရဲ့အသီးကိုဆရာမတို့စားသုံးလို့ရတဲ့အတွက်ကြောင့်မို့လို့ Edible လို့အသုံးပြုပါတယ်။
Solanum indicandum, Indian nice shape in Eva, Tuya etica ro salo yabido, Lis a yakaro, chuch a takai piacere, cough tonsil piacere, fever a piazza sevare. Solanum melongina lint, wrinkle or eggplant, candy pinipsi bare, Tuya fruit etigo, siamaro taro to miro savare, Lis a yakuro, nago, de seco piano letter, ampulo geniama, atomu bare, sis a se lady caro, stimulant, adose nine, tomare. Solanum tuberosum lint, alu pinliva, Tuya tubers mea pinsigo, siamaro alo, sato mare. Jagara Taro de Miruye, Solanesi family lego, scientific classification locore, Hoyinga Tonselare classification is in the Ita, Kinten class order family scientific names of Biro, Muke Jara Chepare. A good young letter to Jalare Kia, Samaro, Ti Apinigo, Tiani, Nine, Regency Pito, EPT4 system, Ya, to your taxonomic description lego, Kinten, plate, order, family, genus, species of Biro, Pobja Jara Chepare. Solution is Solanaceae family distribution pattern group, Yapya Chavare, tropical tama by mago, temperate, tropical bindita mago, temperate tama bindita mago, Nanyaso Matricia Vare, primarily distributed in tropical America and South America, Lupureta Jamulu, Mulapitamaki and Nalare Niadi, tropical America and South America, Vepare, does not make description go, Jovame. Dipinye, Yoka Pinya Tabawa Buzide Ekama, Siamaro di Solanaceae family de Kulo ye Yoka Pinya Tabota Bawago, Dinja Dama, Chipare, Sandamuna Nine Siamaka, scientific name Solan and Melanginago, Atombu Javare, Commonne Eggplant Bam, Yamane Kandiba, Machama Uzo Siamaro, Happy Blue Stem Sobio, Satin Biro, at a chat in Sisi Dama, Chipare. Habit ko jilai lo shin climbing husk na jet jet pin pyo pin myu sa phit de shrub chong pin myu sa phit de small trees de pin ngel le ri ko che ya ma phit ba le root die myu sa ko jilai lo shin jet ye ta myet daw la kaung advantages mu cha myet myu sa ko daw la kaung che ya ma phit ba le stem pc ko jilai lo shin habitus pin pyo pin myu sa da ma ma ho yin woody tin ma pin myu sa ko che ya me erect phyaw mat jet pc le ri le shin nai ne training or creeping. Jepata nobin lady, she neither look creeping, drop up in lady gule, Jayame, Takati Yama, modified tubers ninele, Jayame, to get a meal pinsi ninezu, Yamaruka, Alubima, Jayara, Bokliwe. Least a yak lady would July Lucino, alternate your legiame, opposite your line, just sign in a legiame, rarely poor, so my papons are a taro de miru, Jayagere, a stipulate, stipulate, machia, Jajam Mulus Yamaruka, a stipulate with your meti, Jacket Altima, yes, and Shivahu, and Chaya Nani, simple to your chinsi chatabo, Jayam. In Florence's bank, I would chill like your shiny. Associate bank, Simon's Musa Pipare, your lady, a jarry, a lip, bank, I need a ton, I need a jambulo, a salary, Sam's Luto Mame, a cardily male, combination, Sam's Super Bank, I need a Driama Pipare.